ရုရှားတပ်ဖွဲ့တွေဟာနယ်စပ်ဒေသအနီးမှာရှိတဲ့နေရာဒေသတွေမှာယူကရိန်းရဲ့ဒရုန်း36စင်းကိုဖျက်ဆီးနိုင်ခဲ့တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကဇွန်30ရက်ကပြောပါရယ်။လေကြောင်းကာကွယ်ရေးစနစ်တွေဟာကတ်ဒေသပေါ်မှာဒရုန်း15စင်း၊လစ်ပတ်ဒေသပေါ်မှာဒရုန်း9စင်း၊ဘိုရိုနက်စ်ဒေသနဲ့ဘိုင်ယန်စ်ဒေသပေါ်မှာဒရုန်း4စင်းစီ၊အော်ယိုနဲ့ဘဲဂိုရော့ဒေသတွေပေါ်မှာဒရုန်း2စင်းစီဖျက်ဆီးနိုင်ခဲ့တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနက Telegram မှာရေးသားခဲ့ပါရယ်။လေကြောင်းကာကွယ်ရေးစနစ်တွေဟာယူကရိန်းဒရုန်းအများအပြားကိုဖျက်ဆီးနိုင်ခဲ့ပြီးထိခိုက်သေးဆုံးမှုဒါမှမဟုတ်ပျက်စီးမှုမရှိကြောင်းဘိုရိုနက်စ်ဒေသအုပ်ချုပ်ရေးမှူးအလက်ဇန်ဒါဂူဆက်က Telegram မှာရေးသားခဲ့ပါရယ်။2022ခုနှစ်ဖေဖော်ဝါရီလကစတင်ခဲ့တဲ့ရုရှားယူကရိန်းစစ်ပွဲကာလတလျှောက်နှစ်ဖက်စလုံးဟာဒရုန်းတွေနဲ့အပြန်အလှန်တိုက်ခိုက်ခဲ့ကြပါရယ်။ယူကရိန်းဟာအခုနှစ်အတွင်းရုရှားရဲ့နယ်နိမိတ်အတွင်းတိုက်ခိုက်မှုတွေကိုအရှိန်မြှင့်တင်ခဲ့ပြီးရုရှားစစ်တပ်အတွက်ထောက်ပံ့ပေးနေတဲ့နယ်စပ်ဒေသမှာရှိတဲ့စွမ်းအင်စစ်ရုံတွေနဲ့မြို့တွေ၊ကျေးရွာတွေကိုတိုက်ခိုက်ခဲ့ပါရယ်။ရုရှားသမ္မတဗလာဒီမာပူတင်ဟာပြီးခဲ့တဲ့လကယူကရိန်းရဲ့အရှေ့မြောက်ပိုင်းခါကီးဖ်ဒေသမှာမြေပြင်ထိုးစစ်စတင်ခဲ့ပါရယ်။